အားလုံးပဲမင်္ဂလာပါမြမရွေးစတိုရီလန်ချန်နယ်လေးမှာကြိုဆိုပါရရှင်ဒီဗီဒီယိုလေးမှာပြောပြပေးသွားမယ်အကြောင်းအရာကတော့အကိုရောဆော့ခွန်တော်အကြောင်းပဲဖြစ်ပါတယ်ဗီဒီယိုလေးမစခင်မြမရာဇဝင်ပုံပြင်တွေကိုထပ်မံသိရှိဖို့ channel လေးကို like and subscribe လေးလုပ်ပေးခဲ့ပါရှင်မိတ်ဆွေတို့ရေအကိုရောဆော့ခွန်တော်လို့ပြောလိုက်တာနဲ့အမတော်ဆော့မော်လာနဲ့တွဲမြင်မိမယ်ထင်ပါတယ်နော်အကိုရောဆော့ခွန်တော်ဟာစင်တက်လက်ဖြောင့်အထူးလေးတွေတော်တတူပိုင်ဆိုင်ထားတဲ့ရှန်ကိုပြည်ဧကရိမင်းရဲ့သားတော်တစ်ပါးဖြစ်ပါတယ်။ဖယားအမလိုနာမည်တွင်တဲ့မိဖုရားဆော့မော်လာနဲ့နိုင်ဤပိုင်းသာချမွေးတဲ့အမွှာမောင်တော်လေးဖြစ်ပါတယ်။အငယ်ဖြစ်တဲ့ဆိုပေမဲ့တီချီခန့်ညားခြင်းဩဇာအာဏာပြည့်စုံခြင်းရဲစမ်းတတိအပြည့်နဲ့ယောက်ျားပိသားသူရှမ်းမင်းသားတဦးဖြစ်ပါတယ်။ယောက်ျားသားဆိုပေမဲ့အမတော်ဆော့မော်လာ၏အမွှာပိပိမြစ်တာတရားကြီးမှာကဘာသာရေးကိုအလွန်ကိုင်းဆိုင်တဲ့မိုင်းမော်ရဲ့အိမ်ရှိဆံမင်းသားလေးဖြစ်ပါတယ်။ဒါရေးမှာအလွန်ထူးချွန်ပြီးစစ်ပွဲတိုင်းမှာအောင်နိုင်လေးရှိပါတယ်။နှစ်ပြည်တော်ချစ်ကြည်ရေးအရာရှမ်းပြည်မှာငြင်းချမ်းမှုတည်တံ့မှုအဖဆော့ဘွားကြီးကသမီးတော်ဆော့မော်လာကိုအနှောရထားထံအနှင်းခဲ့သည့်အချိန်တွင်အမတော်အားမိုင်းမော်နယ်ကနေပကံပြည်အထိအနှောရထားမင်းမြတ်နဲ့အတူလိုက်ပါပို့ဆောင်ပေးတဲ့အထိမြစ်တာတန်ရောစဉ်ကြီးတဲ့မောင်တော်တဦးဖြစ်ပါတယ်။အမတော်ကိုလိုက်ပို့ချိန်မှာအနှောရထားမင်းရဲ့မြေတော်တွေဖြစ်တဲ့ရွှေဖင်းကြီးရွှေဖင်းလေးညီနောင်နဲ့လည်းခင်မင်းရင်းနှီးခဲ့ပါတယ်။ညာအမျိုးမြင့်ကြီးမသူပြီးပြီးအမဖြစ်သူအတွက်စိတ်ပူ၍အနှောရထားမင်းထံဂရိတခုတောင်းခံခဲ့ပါတယ်။အမတော်ကိုရှမ်းပမာချစ်ကြည်ရေးအတွက်ဆက်သထားသောကြောင့်အကယ်၍တစုံတရာအကြောင်းကြောင့်အမတော်အားမနှိမ်ညွတ်ခဲ့လျင်အမျက်တော်ရှာတာများရှိခဲ့လျင်အသက်အားချမ်းသာပေပြီးဇာတိမျိုးကိုပြန်စီလွတ်ပေးပါမယ်ဆိုတဲ့ဂရိပဲဖြစ်ပါတယ်။အနောယထာမင်းမြတ်ကလည်းဂရိပေးသဖြင့်စိတ်ချစွာနဲ့ပဲမော်ရှန်ကိုပြန်လာခဲ့ပါတယ်။အနောယထာမင်းတရားဟာရှမ်းမင်းသမီးလေးဆော်မွန်လာရဲ့မြစ်တာတရားတစ္ဆာတရားတို့နဲ့အတူဗုဒ္ဓဘာသာတတ်ဝင်ယုံကြည်မှုတို့အပေါ်အလွန်မြတ်နိုးတန်ဖိုးထားခဲ့ပါတယ်။ထို့သောအလွန်မြတ်နိုးခြင်းကြောင့်အနောယထာမင်းတရား၏မိဖုရားများကြားမှာမလူမုံထားများပေါ်ပေါက်လာခဲ့ပြီးမိဖုရားဆော်မွန်လာအပေါ်မနာလိုကြောက်ချခြင်းဆွဆွဲခြင်းများစတင်လာပါတော့တယ်။မိဖုရားဆော်မွန်လာအားဆုံးကဝေလို့ဆွဆွဲခဲ့ကြပေမယ့်အနောယထာမင်းတရားဟာရာဇမန်မပြင်းထန်ပဲမောင်တော်ကိုပေးထားတဲ့ဂရီကိုအောင်းမေကမိဖုရားဆော်မွန်လာကိုအပြစ်ကင်းစွာနဲ့ပဲဇာတိမြေဆဲလန့်ကိုပြန်စေခဲ့ပါတယ်။ဆော်ခွန်တော်အနေနဲ့အနောယထာမင်းရဲ့ဂရီတီးခဲ့ခြင်းကိုကျေးဇူးတင်ပေမယ့်ထို့အချိန်မှာမိုးကုတ်မတရာတဝိုင်းရှမ်းပမာတင်းမာရန်လိုမှုဖြစ်ပေါ်နေသောကြောင့်အမတော်အိမ်အပြန်လန်းကိုစိုးရိမ်မှုမကင်းဖြစ်ခဲ့ရပါတယ်။အမတော်ပြင်းနေတဲ့ခံရခြင်းအပေါ်သွေးဆူနေတဲ့ရှမ်းတက်ကိုထိမ့်သိမ့်ရင်ဆယ်လန့်ကိုပြန်လာတဲ့အမတော်ဆော်မွန်လာကိုပြင်ဦးလွင်ရှိနတ်ကျုံခံတက်တွင်စောင့်ကြိုခဲ့ပါတယ်။ပြင်ဦးလွင်ရှိနေဝင်းတောင်ဖျားဘော်ကကပီးမှတ်တမ်းအရာမောပြေဘရင်ကတားတော်ဆော်ခွန်နာကိုရှမ်းပြည်နေဆက်စီအကျိုးစီလွတ်ခဲ့တယ်လို့လဲဆိုပါတယ်။အကိုရောဆော့ခွန်တော်ဟာထိုဆောင်ကျိုးရာနှစ်ကြုံခံတဲ့တွင်သုံးချိန်တိုင်းတိုင်းလှုပ်ကြံခံခဲ့ရပါတယ်။နှစ်ချိန်မှာအနာရခဲ့ပေမဲ့သုံးချိန်မြောက်မှာတိတ်တဆိတ်လှုပ်ကြံမှုကြောင့်ဒဏ်ရာအပြင်းအထန်ရခဲ့ပြီးရှိုးအတွင်းပုံအောင်နေရင်ပင်ဒဏ်ရာကြောင့်ကံတော်ကုန်ခဲ့ရရှာပါတယ်။အကိုရောဆော့ခွန်တော်ဟာရှိုးထဲမှာမြုပ်ထားခဲ့တဲ့မိုင်းမုံနန်းတွင်ကယဒနာတွေကိုစိတ်ဆွဲပြီးမကြိုပဲအုတ်ရဆောင်အနေနဲ့ထိုးရှိုးကြီးမှာသာသနာပြုနေတယ်လို့လဲဆိုကြပါတယ်။ဆော့ခွန်တော်ဟာအမတော်နဲ့ပင်မဆုံခဲ့ရပါ။ထိုးလှုပ်ကြံမှုကိုတချို့ရာဇဝင်တွေမှာမိတ်ဆွေဖြစ်တဲ့ရွှေဖင်းညီနောင်ကအထင်လွဲကရန်သူတွေကိုတိုက်တွန်းမှုကြောင့်လှုပ်ကြံခဲ့တယ်လို့ဆိုကြပြီးတချို့ကလည်းအမတော်ကိုကြိုးဖို့တက်ချီတက်လာတာကိုပုံကံမဲ့အထင်နဲ့အနှောယထာမင်းတရားကြီးကလှုပ်ကြံခဲ့တယ်လို့ဆိုကြပြန်ပါတယ်။ထိုတဲ့မှာအမတော်ဆော်မွန်လာအတွက်တက်ရောက်မှုပြင်းထန်ခဲ့ပြီးလန်ခရီးပင်မမှုတန်းနဲ့ပေါင်းကအမော်တို့ထုံစံအတိုင်းမကြခင်မှာပဲအမတော်ဒီလေမောင်တော်နောက်သို့လိုက်ပါကန်ကုန်ခဲ့ရရှာပါတယ်အမတော်နဲ့အကိုတော်တို့ဟာထေရဝါဒဗုဒ္ဓဘာသာကိုတတ်ဝင်ယုံကြည်တဲ့သူတော်ကောင်းပြီးပြီးကံကံဤအကျိုးကိုယုံကြည်ခဲ့သည့်အတွက်အဆုံးထိတိုင်းပကံအားမမုန်းခဲ့ပါအနုယထာမင်းတရားကိုလည်းဂရိတိမှုကြောင့်စိတ်မဆိုးခဲ့ကြပါ
အမရော်စောမွန်လှနဲ့အကိုရော်စောခေါနောင်တို့ရဲ့ပထန်းဆက်ဆိုသူတအူးကလည်းအကိုရော်တို့ရဲ့အိမ်မက်ပေးမှုအရာယနေ့မန္တလေးတွင်ဖျားတဲရပကံရွှေစည်းကုံနဲ့ပုံစံတူနေသောကြောင့်ပကံအပေါ်အမုန်းမရှိခြင်းမှာထင်ရှားလာပါတယ်။ဒါပေမဲ့အကိုရော်ရဲ့ပထန်းဆက်များကတော့အကိုရော်ရဲ့လှုပ်ကြံခံရမှုကြောင့်ပကံကိုမုန်းကြပါတယ်။အကိုရော်အဆက်နွယ်များပကံသွားရင်လေတခုခုဒုက္ခကြုံနေလို့လေပဆက်ရာဇဝင်တွေပေါ်လာကြပြန်ပါတယ်။ပထန်းဆက်များပကံရောက်လို့အခက်ခဲများမကြည်နှက်ချင်းများကြုံရလျင်လေစိတ်အစွဲတွေကိုဖြတ်ပြီးတရားနှလုံးသွင်းတင်ပါတယ်။ဗုဒ္ဓဖះရှင်ရဲ့အဆုံးအမကိုခံယူကအကိုရော်အမတော်တို့အတိုင်းအမုန်းတွေအစွဲတွေကိုဖြတ်တင်ပါတယ်။အကိုရောစောခွန်တော့ကံတော်ကုန်ခဲ့တဲ့နှစ်ကြုံခံတက်မှာယနေ့ပြင်းဥလွင်မျိုးဒီဇင်ဘာချံအကျော်ရန်ကုန်ကျောင်းလူလူတီများတဲ့ဖုန်ကြီးကျောင်းထဲမှာတည်ရှိပါတယ်။ယနေ့ထီတာထိုနေရာမှာကျုံတွေကြောက်သားခံတက်တွေစင်ချီတိုင်းမြင့်ချီတိုင်းတွေရှိနေစေဖြစ်ပြီးအကိုရောရဲ့နန်းနန်းလေးတည်ရှိပါတယ်။အမရောအကိုရောတို့ရဲ့ပထန်းဆက်များလှူဒန်းမှုကြောင့်ကားလမ်းများဖြူနေလို့လမ်းကြုံပါကဝင်ရောက်လေ့လာဖို့အကြံပေးရင်ဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ပါရနော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်အကိုရောစောခွန်တော်နဲ့ပထန်းဆက်များရှိရင်လဲကုမတ်မှာရေးခဲ့ပေးကြပါအောင်မိတ်ဆွေတို့ရဲ့နောက်ဗီဒီယိုလေးမှာပြန်ဆုံကြမယ်နော်